မင်္ဂလာပါ audio book by အညာသား channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဖတ်ပြပေးမယ့်ဝတ္ထုကတော့ဆရာကြီးဂျာနေကျော်ဦးရှိမောင်ရေးသားထားတယ်သူဆိုတဲ့ဝတ္ထုပဲဖြစ်ပါတယ်ဒီဝတ္ထုကိုဒီနေ့မှာပထမပိုင်းအနေနဲ့ဖတ်ပြပေးတော့မှာဖြစ်ပါတယ်နောက်ရက်တွေမှာကြံရှိတဲ့အပိုင်းတွေကိုဆက်လက်ဖတ်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာအခုလိုအတန်စာအုပ်တွေကိုနားထောင်ရတဲ့နှစ်သက်တဲ့ဆိုရင်ကျွန်တော်ရဲ့ channel ကို like and subscribe လေးနှိပ်ပြီးအားပေးခဲ့ကြပါဦးခင်ဗျာနားထောင်ခြင်းနဲ့စာအုပ်ရှိတာပဲဖြစ်ဖြစ်ကျွန်တော်ရဲ့တင်ဆက်ပုံနဲ့ပတ်သက်ပြီးဝေဖန်အကြံပေးလိုတာပဲဖြစ်ဖြစ်ကိုမမဝင်ရောက်ရေးသားဝေဖန်ထောက်ပြပေးသွားနိုင်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါဆိုရင်တော့စာအုပ်လေးကိုအခုပဲနားဆင်ခံစားပေးကြပါဦးခင်ဗျာဤကဲ့သို့ညနေတိုင်းပင်နှစ်ယောက်အတူတကွလာရောက်လေပတ်စကားစမြည်ပြောဆိုပြီးလင်နှစ်ယောက်အတူပင်ပြန်၍တွားကြသောအခါတိုင်းအခါတိုင်းအကြော့တွင်ဆုံးဖြတ်ဖို့ရန်ခဲရင်တည်တဲ့ခဲရင်၍လာသည်ကိုတွေ့ရလေ၏ပထမကတဦးကိုရွေးချယ်ရန်မှာလွန်စွာခဲရင်မည်မဟုတ်မိမိရှိခင်နှစ်သက်၍မိမိပေါင်းတင်နိုင်မည်သူကိုသာရွေးချယ်ရန်ရှိသည်ဟုထင်မှတ်မိတော်လေယခုကဲ့သို့နှစ်ယောက်သာအတူလာရောက်၍စကားစမြည်ပြောဆိုပြီးလင်အတူပင်ပြန်၍တွားကြသောအခါများ၌ကနှစ်ဦးစလုံးပင်လူကောင်းလူမွန်လူရည်ချွန်ကြီးဖြစ်သည်ဖြင့်မိမိအားမယားမမတ်တမမတ်ဖြင့်အမျက်တနိုးရှစ်ခင်ယူရစောင်းရှောက်ကြမည်ဖြစ်သည်ဟုစိတ်ရှယုံကြည်ရသည့်အလျောက်မိသူအားကြိုက်နှစ်တက်ရမည်ကိုဝေခွဲ၍မရနိုင်အောင်ရှိနေလေသည်တခါတခါ၌လည်းအကယ်၍မိမိဖခင်ကြီးကသာမကွယ်လွန်မီကလေးတွင်ဤသူနှစ်ဦးအနက်မိသူမိဝါနှင့်ပေါင်းရေဟုတက်အပ်သေးရှာမိမာတွားခဲ့ပါလင်ကမိမိတွင်ယခုကြုံတွေ့နေရသောအခက်ခဲနှင့်တွေ့ဝဲမရှိဖခင်ကြီးမိမာတွားသောသူနှင့်ပင်ပေါင်းတင်းရန်ပြင်ဆင်ဖို့သာရှိမည်ဟုတွေးမိလျက်ဖေဖေသမီးကိုအခုလိုပုံအပ်ခဲ့မည်အစားဖေဖေပဲတခါတည်းပြက်ပြက်သားသားပြောသွားပါတော့ဟုပြစ်တင်တယ်လို့ပြောဆိုတောင်းတမိလေ၏သို့သောဤအိမ်ကြီးပေါ်၌ဖြစ်ပျက်ခဲ့သောအကြောင်းအရာတို့ကိုပြန်လည်စဉ်းစားလိုက်သောအခါမိမိ၏ဖခင်ကြီးကိုအပြစ်မတင်နိုင်ပေမိမိအပေါ်တွင်အဘဲမြလောက်ကြီးမားသောမြစ်တာဖြင့်စောင့်ရှောက်မွေးမြူခဲ့သည်ကိုသာတရေရောင်ရောင်ထင်မြင်မိပြီးလျှင်ကျေးဇူးတင်တည်ထက်တင်ကယခုတော့ထိုကျေးဇူးတို့ကိုကျေပွန်စွာမဆက်နိုင်တော့ပြီဖြစ်သောကြောင့်ရင်ထဲတွင်ဆို့၍သာနေခဲ့လေ၏မိမိ၏မိခင်ကွယ်လွန်သည်မှာလွန်ခဲ့သည့်19နှစ်ကံကဖြစ်လေ၏ထိုအချိန်ကစ၍မိမိ22နှစ်အတွင်းသို့ဝင်ရောက်လာသည့်တန်အောင်မိမိဖခင်ကြီးသည်မိမိအားကောင်းစွာစောင့်ရှောက်မွေးမြူလာခဲ့၏၎င်းအားအိမ်တော်တည်ထူရန်ချိန်ပန်များစွာရောက်လျာရာအရက်၌ထိုမှဤမှလာရောက်ပြောဆိုကြတော်လေတမိဤစိတ်တွင်အနှောက်ယှက်ရှိမည်ဆိုသောကြောင့်တင်းမာစွာငင်းပယ်ခဲ့ပြီလေတဦးတည်းသောနှမအားခေါ်ယူလျက်မောင်နှမနှစ်ယောက်စောင့်ရှောက်လာခဲ့သည်ဖြင့်မိမိမှာအေးချမ်းသာယာစွာနေခဲ့ရ၏လွန်ခဲ့သောတလလောက်ကမူမိမိ၏ဖခင်ကြီးသည်လဲပြူသွားခဲ့၏စီးပွားရေးနှင့်ဆက်လင်း၍တသက်တွင်ပူပင်ကြောင်းကြမှုမရှိရအောင်အဆစအရာစီမံသွားယုံများမကတမိမှာအချိန်အရွယ်ရောက်လာပြီဖြစ်သည့်အတိုင်းအိမ်တော်ပြုလိုကတမိနှစ်တရာတယောက်ယောက်ကိုစိတ်ရှလက်ရှရွေးချယ်ပေါင်းတင်နိုင်ရန်ဤသူနှစ်ဦးအားအိမ်သို့ဝင်စေထွက်စေအကျွမ်းတဝင်ဖြစ်စေခဲ့၏၎င်းမရှိသည့်နောက်တွင်မိမိကြိုက်ရာတဦးကိုရွေးချယ်၍45ရက်အတွင်းမှာပင်နေရာချထားလိုက်ရန်နှမဖြစ်သူအား၎င်းမိမိအား၎င်းတေချာစွာမှားထားခဲ့ပေ၏ထို့သူနှစ်ဦးကိုလည်းမိမိအားကောင်းစွာစောင့်ရှောက်ရန်အတန်တန်မှားခဲ့လေပြီတဦးကအဆွေအဖြစ်စောင့်ရှောက်လျက်တဦးကခင်မွန်းအဖြစ်ဖြင့်ထိမ့်သိမ်းရမည်ဖြစ်ရာမိသူကအဆွေမိသူကခင်မွန်းဟုမိမိကိုယ်တိုင်ရွေးချယ်ရမည်ဖြစ်လေ၏ရွေးချယ်ရမည်အချိန်သည်လေတဖြည်းဖြည်းနီးကပ်တဲ့ချက်နီးကပ်၍လာခဲ့လေပြီ၎င်းတို့နှစ်ဦးစလုံးပင်မိမိဖခင်နှင့်အလုတ်တူလောက်ကြသောကြောင့်လေရွေးချယ်ရန်တာ၍ပင်ခက်၍နေလေ၏ကိုတက်ထွန်းမှာမိမိဖခင်ကဲ့သို့ပင်အမှုတန်းဆရာဝန်ဖြစ်၍ယခုလေအစိုးရစေယုံတွင်ဆရာဝန်အဖြစ်ဖြင့်လောက်ကင်နေသူဖြစ်ပေ၏ကိုမြင့်မောင်က၎င်းမှာသာစေးတိုက်ကလေးတစ်ခုဖွင့်လျက်အေးချမ်းစွာနေထိုင်သူဖြစ်ရာပညာအရေးရှိမှလည်းတူမျှနေသည့်အတွက်တာ၍ပင်အဆုံးဖြတ်ရခတ်နေခြင်းဖြစ်လေ၏ကိုတက်ထွန်းမှာအသားဖြူ၏
လူကျော်တယောက်ဖြစ်၏စကားများစွာပြောတတ်တော်လေအခြားသောသူတို့ကဲ့သို့ကြားရသူညီးငွေ့ပြင်းထန်သွားခြင်းမဖြစ်စေပဲ၎င်း၏မျက်နှာကိုကြည့်၍၎င်း၏စကားကိုနားတဆွင်ဆွင်နှင့်ထောင်နေရလောက်အောင်စကားပြောကောင်းသူဖြစ်လေ၏ကိုမြင့်မောင်မကအသားမဖြူအသားညိုပင်ဖြစ်၏ကိုတတ်ထွန်းစကားအပြောတန်တယ်လောက်ကိုမြင့်မောင်ကစကားနည်းလျက်ခက်မမှန်ပင်နေသူဖြစ်လေ၏ကိုတတ်ထွန်းစကားများခြင်းကိုမိသူကမျှအပြစ်မဆိုကြသည့်ဤအတူမိမိလည်းအပြစ်မယူနိုင်စင်စစ်တော်ကကိုတတ်ထွန်းစကားပြောသည်ကိုကြားရလင်မိမိမှာအရှားသောသူများဤအတူတိုး၍သာကြားရှင်လျက်၎င်း၏လက်ဟန်ရှေဟန်တို့ကိုမြင်ရရ၌လေတိုး၍ပင်နှိမ့်ဆက်ရှင်ဖြစ်ရလေ၏တပံကိုမြင့်မောင်စကားနှဲခြင်းသည်လေတမျိုးပင်လေးစားပွဲရာဖြစ်နေပြန်သောကြောင့်ဤသူနှစ်ဦးတွင်မိသူအားရွေးရပါမည်ကိုမိမိဖခင်ကြီးတတ်မှတ်ပေးခဲ့သောရက်နီးကပ်၍လာလေလေဝေခွဲ၍မရနိုင်လေလေဖြစ်နေလေ၏တခါတခါ၌လေအတော်ဖြစ်သူအားရွေးချယ်ပေးစေရန်ပြောဆိုမည်ကြံမိ၏သို့သောမိမိဖခင်ကြီးကပင်၎င်းကိုယ်တိုင်မရွေးချယ်ပဲမိမိနှစ်သက်ရာကိုသာမိမိတဘောအလျောက်ရွေးချယ်နိုင်ရန်စီမံထားခဲ့သည်ဖြစ်လျက်မိမိကအတော်ဖြစ်သူအားရွေးချယ်စေရမည်ဆိုသောမသိလျော်သောကြောင့်အတော်ဖြစ်သူအားတစုံတရာမပြောပဲမိမိတကိုယ်ရဲသာအချိန်ရှိသည့်စဉ်းစားနေလေ၏လက်ချိုး၍တွက်လိုက်သောအခါ15ရက်မြတာကြံရှိတော်သည်ကိုတွေ့ရသဖြင့်တာ၍ပင်ဝေခွဲမရနိုင်ရှိကတက်ပြင်းချခြင်းဖြင့်သာတမိုးရှုပ်၍တနေထွက်ခဲ့လေ၏အကျော့ဘဲတော့ဘဲသွားမလို့တော့အကျော့မျိုးလေးကိုခဏသွားလိုက်ဦးမယ်တော်လေခဏလေးပါမခင်လာလို့စီကိုမရောက်ထားကြလို့အိုးသူတို့စီသွားလို့ဖြစ်ပါမလားသူညီမလေးမနေ့ကပဲလေဘေးမှာအကျိတ်ထွက်ပြီးအလူးလဲခံနေရတယ်လေအကျော့သွားလို့ဖြစ်မယ်မထင်ဘူးမြို့ထဲမှာလေတလောင်းပြီးတလောင်းဆွဲချနေရတယ်လေဒေါ်လေးမနက်ကဈေးကအပြန်မာတော့တုံးလေးလောင်းဆွဲချသွားတာတွေ့ခဲ့သေးတယ်ဒီနှစ်ပလိတ်ဟာအဆိုးဆုံးပဲလို့ညကမောင်းတက်ထွန်းပြောသွားသေးတယ်မဟုတ်လားပြီးအကျော့မှာလဲစေးထိုးရသေးတာမဟုတ်ဘူးအိုးအကျော့ကိုတက်ထွန်းစီဝင်ပြီးစေးထိုးသွားနိုင်တာပဲကိစ္စမရှိပါဘူးဒေါ်လေးရဲ့ခဏပဲဟာတို့ပြေမော်တော်ကားစီးနှင်းကမြို့ရဲသို့လာခဲ့လျာလမ်းတွင်ဒေါ်လေးဖြစ်သူပြောလိုက်တဲ့ကဲ့သို့ပင်တလောင်းပြီးတလောင်းဆွဲချလျက်ငိုတန်ဟစ်တန်တို့ဖြင့်ကြွက်ကြွက်ညံနေသည်ကိုတွေ့ရသောကြောင့်ရုတ်တရက်တော့လာခဲ့မိခြင်းပင်မှားလေပြီဟုအောင်မေကကားကိုလှည့်ခိုင်း၍ပြန်တော့မည်ပင်ကြံမိလေ၏သို့သောလာမိပြီလေတကြောင်ကုသထွန်းထံသို့ဝင်ရောက်၍ဆေးထိုးသွားရလင်လေတခါတည်းတာဝန်ငိမ့်သွားမည်တကြောင်ကြောင့်ဆေးရုံစီတို့ဆက်လက်မောင်းနေစေလေ၏ဆေးရုံတွင်ကကိုတက်ထွန်မှာလက်မလဲရအောင်ပင်ဆေးထိုး၍ပေးနေရသည်ကိုတွေ့ရလေ၏ဆေးထိုးပြီးနောက်ထွက်လာသူတို့ထွက်လာပြီးဖြစ်တော်လေဆေးထိုးရန်မြင့်တာငငယ်နေစောင့်နေသူတို့မှာလွန်စွာများလာတော့ကြောင်းကားပေါ်သို့ပြန်တက်ကမခင်လှတို့အိမ်စီသို့သွားတော်မည်ဟုလှည့်လိုက်လင်ပင်ကိုတက်ထွန်၏အကြည့်လိုက်နှင့်တွေ့ဆုံသွားတော့ကြောင်းဟာအကျော့ဘာဖြစ်လို့ဒီကိုလာရတယ်လဲဟုပြောပြောဆိုဆိုလူတို့ကြီးကိုတို့၍မိမိထံအမြန်လာ၍နေသည်ကိုတွေ့မြင်ရသည်နှင့်အကျော့လည်းအနှဲငယ်ပြုံးကကြည့်နေမိလေ၏အကျော့ညာကိုတက်ထွန်းတတိပေးခဲ့ရတာနှင့်ဘာကြောင့်ထွက်လာရတယ်လို့ဆေးလည်းထိုးရသေးတာမဟုတ်သေးပဲနှင့်အိုးအကျော့တို့ကိစ္စမရှိပါဘူးဟိုမှာလူတွေကိုတက်ထွန်းသူတို့ကိုပြစ်ထားခဲ့တာနှင့်ကြည့်နေကြတယ်တွားပါဟိုမှာထိုးပစ်လိုက်ပါဦးတို့ဆိုသည့်တိုင်အောင်ကိုတက်ထွန်းမှာအကျော့ပါမှမခွာသေးပဲအလွန်စိုးရိမ်တော့အမူအရာဖြင့်ဟာသူတို့ကအရင်မကြည့်လာပါဘူးအကျော့တခါတည်းထိုးသွားပါလားလာလာဟုဆိုက၎င်း၏စေကန်းစီတို့ခေါ်နေသည့်အတွက်နေပါစေကိုတက်ထွန်းအကျော့နောက်မှတစ်ခေါက်ပြန်လာပါဦးမင်းယောဂါကတိတ်ဆိုးနေသလားဆိုးဆိုနိုင်ရွက်တလောင်းလောက်ရှနေရတာပဲနို့ကိုတက်ထွန်းအခုမခေါ်ဘူးလားညကလည်းတညလုံးစေးထိုးပေးနေရတယ်ဆိုဟုတ်တယ်အခုတွေကအခုတက်သည့်မလာသေးဘူးညနေများရောက်မလာပဲဒါဖြင့်ကိုတက်ထွန်းညနေမလာနိုင်ဘူးပေါ့ဟာဘာနေမလဲကိုတက်ထွန်းကြံဖန်လာခဲ့မှာပေါ့ဒါပြင်အကျော့သွားအောင်မယ်အကျော့လေညနေကြမှာပဲအိမ်မှာဆေးထိုးတော့မယ်ဒါပြင်မြို့ထဲမှာကြာကြာမနေနဲ့နော်အကျော့အခုပဲပြန်มาပါသွားမယ်နော်ဟုဆိုကကားပေါ်သို့နှင်းမြန်စွာတက်၍ကားထွက်သွားသည့်တွင်မှာကိုတက်ထွန်းလည်းတတိယကဆေးထိုးရန်စောင့်နေသူများဘက်သို့လှည့်လာခဲ့လေ၏အကျော့သည်မခင်လာတို့အိမ်စီသို့ပထမသွားမည်ကြံပြီးမှကိုမြင့်မောင်မိမိတို့စီမလာရောက်သည်မှာတုံးရက်ရှိပြီဖြစ်၍၎င်း၏ဆေးတိုက်သို့ခိတဝင်ရောက်မင်းမြအုံမြဟုအကြံရကကိုမြင့်မောင်ဤစေးတိုက်တို့တွားလျာစေးတိုက်တွင်သူငယ်ကလေးတယောက်သာလင်းထိုင်၍နေသည်ကိုတွေ့ရသောကြောင့်ကိုမြင့်မောင်မရှိဘူးလား
ဆရာရှိပါတယ်အိတ်နေတယ်ဘယ်နဲ့ဒီရှင်ကြီးအိတ်နေရတာလဲနေကောင်းလို့များလားမဟုတ်ပါဘူးနေအကောင်းသားပဲအိတ်သာတော်တော်ကြာပါလားမနဲ့ကလေးကပဲအကြော့တွင်ကအော်ဟုသာဆိုနိုင်လေကားပေါ်တို့တက်ကမခင်လာတို့အိမ်ဘက်သို့မောင်းနေစေရလေဤတလန်းလုံးတွင်လေကိုမြင့်မောင်သည်တမျိုးလုံးမျိုးပြက်လူမတက်ရောကန္တရာကက်ကြီးစိုက်ရောက်နေချိန်တွင်မှာဤကဲ့သို့အိတ်၍နေနိုင်လှရှိဤတကားဟုများစွာယူကြုံမရဖြစ်လျက်ကိုတက်ထွန်နှင့်ကွာရှားပုံကိုအလိုလိုနှိုင်းရှင်မိကစိတ်ထဲတွင်လေဝမ်းနေသလိုလိုဖြစ်လာလေဤမိမိဤစိတ်တွင်ယခင်ကကိုမြင့်မောင်သည်စကားနှဲသလောက်လုံလောက်ရိယကြည်သည်ဟုထင်မှတ်နေခဲ့ရာယခုတော့ကိုမြင့်မောင်သည်နနက်ခင်ကြီးကပင်စတင်လျက်အိတ်နေသည်မှာဘယ်အချိန်တွင်မှနိုးမီနီမိမိ၎င်း၏အပေါ်တွင်အထင်ကြီးကဲ့မိလေခြင်းဟုတွေးတော့ကမိတ်ဆွေတဦးကိုရုတ်တရက်ဆုံရှုံသွားရတဲ့ကဲ့သို့စိတ်ထဲတွင်ဟာတာတာဖြစ်၍နေခဲ့မိလေ၏မခင်လာတို့အိမ်သို့ရောက်သောအခါတွင်ကအိမ်ကြီးမှာတကားပိတ်လျက်လူကြီးတိတ်နေသည်ကိုတွေ့ရလေ၏တို့ဖြစ်၍အိမ်နီးချင်းပါချင်းတို့ကိုမေးမြန်းသောအခါမခင်လာ၏ညီမကလေးမကျင်ခညက၃နာရီအချိန်ခန့်တွင်ဆုံသွား၍၎င်းတို့လည်းဘဲစီကိုမသိပြောင်းသွားကြပြီဟုပြောလိုက်တော့ကြောင်းငကူကကိုမြင့်မောင်အတွက်စိတ်မကောင်းဖြစ်လာရသည့်အတွင်ယခုဤတရင်ကိုကြားရသောအခါတာ၍ပင်စိတ်၌ရှောက်ရှားလျက်ကားပေါ်သို့အပြေးတက်ကအိမ်ဘက်သို့မောင်းနှင်လာခဲ့လေ၏ဘယ်နဲ့လဲအကျော်မျက်နှာတွေဘာတွေလဲမကောင်းပါလားဘာဖြစ်လာသလဲဟုဒေါ်လေးဖြစ်သူကပြတ်ပြတ်သလဲမေးတီကိုပြီးရုတ်တရက်မဖြေနိုင်ပဲကိုမြင့်မောင်အပေါ်၌အထင်ကြီးလာခဲ့သည်မယခုစိတ်မကောင်းဖွယ်ရာချို့ရင်းချက်ကြီးတစ်ခုကိုတွေ့မြင်ရချင်းမိမိအားမမကြော့မမကြော့ဟုခေါ်ကအတင်းပတ်စံတောင်းတက်လျက်မရမရှင်းလဲအတင်းလူပေါ်ဖတ်တက်ကကိုနဲ့ကလေးပြောတတ်သောမကျင်ခကလေးရုတ်တရက်တေဆုံးသွားခြင်းမခင်လာတို့ဘယ်ပြောင်းသွားသည်မသိခြင်းတို့ကြောင့်မျက်ရည်ကလေးများပင်လည်၍လာလေ၏ပြောပါဦးအကျော်ရဲ့ညီစေးထိုးလာလို့လားမဟုတ်ဘူးတော်လေမကျင်ခကလေးဆုံးပြီဟဲဟုတ်လားအကျော်ပါစက်မှပြန်၍မပြောနိုင်ခေါင်းကိုညှိနှီးဆုံရုံမျှညှိလျက်အိမ်မော်တို့နေကံတော်ရှိလမ်းများဖြင့်တက်၍လာခဲ့လေ၏စိတ်ထဲ၌လေအတိုင်းမသိလေးလံလျက်ရှိရာမကျင်ခါကလေးရုတ်တရက်တေဆုံး၍မခင်လာတို့မပြောမဆိုတင်းဆောင်သွားကြခြင်းတို့အတွက်ဝန်းနေရသည်ထက်မိမိစိတ်တွင်အထင်အမြင်ကြီးခဲ့သောကိုမြင့်မောင်ရပ်ဖန်ရက်ကမိမိကိုယ်ကိုအနှင်းမြီဟုစိတ်ကူးခဲ့မိသောကိုမြင့်မောင်မိမိဖခင်ကြီးကအထူးနှစ်သက်ရှင်းမွန်းခဲ့သောကိုမြင့်မောင်၏နေနိုင်ခြင်းမျိုးကြီးပြက်လူမတက်ကြွကြွညံရိပ်နေစဉ်ကို၌အစွမ်းရှိသလောက်လူနာတို့အားကုစားဖို့ဖြစ်သောဤရှင်ကြီးတွင်ပျော့ပျော့ကြီးအိတ်နေရနိုင်ခြင်းအတွက်များစွာစိတ်မရှမ်းမသာဖြစ်ရခြင်းကပုံမို့၍ပြင်းပြသည်ကိုတွေ့ရလေ၏အိယာဘော်တို့ရောက်သောအခါတွင်ကစေယုံ၌အလုတ်များလျက်ရှိသောကိုတက်ထွန်းကိုမြင်အောင်လျက်ကိုတက်ထွန်းအလုတ်များနေပုံကိုမြင်အောင်သည့်အကြမ်းမှပင်နှစ်နှစ်ချက်ချက်ကြီးအိတ်ပျော်နေသောကိုမြင့်မောင်၏ပုံကိုထင်ရောက်လာသည့်အတွက်ဤနှစ်ဦးအနက်တဦးကိုရွေးချယ်ရန်တာဝန်မှာဆယ်ရက်မြတာကြံတော့ဒီကိုတတိယကဤမြလောက်ချစ်ခင်ရင်းနှီးလာကြပြီမှာကိုမြင့်မောင်အားစည်ရင်မပယ်ထုတ်ပြရတော့မည်လို့ဟုတွေးတော်ရင်စိတ်မောနေမိလေ၏အကယ်၍ဤနေ့တာလင်ကိုတက်ထွန်းနှင့်ကိုမြင့်မောင်ဤနှစ်ဦးအနက်တဦးကိုရွေးချယ်ရန်နောက်ဆုံးနေ့ဖြစ်ပါမူကကိုတက်ထွန်းသည်မောက်ရှာအရေးတာမည်ဖြစ်လေ၏အကျော်မှာဆရာဝန်ကြီးတဦးဤတမိဖြစ်၍အလွန်တနာကျင်တာတရအလောင်းများကိုတလောင်းပြီးတလောင်းဆွဲရှား၍နေရသည့်အခါကြီးတွင်ကိုမြင့်မောင်ပျော့ပျော့ကြီးအိပ်စက်နေနိုင်ခြင်းကိုများစွာဆက်ဆုပ်ရှင်ဖြစ်မိသည်မှာအမှန်ပင်ဖြစ်လေ၏ညနေဘက်သို့ရောက်သောအခါတွင်ကကိုတက်ထွန်းပေါ်၍လာလေ၏အခါတိုင်း၌မူကိုမြင့်မောင်လည်းကိုတက်ထွန်းနှင့်အတူလူကြီးရှင်၍လိုက်ပါလာတတ်၏ယခုတော့ကထို့သို့မလာရောက်သည်မှာယနေ့ပါနှင့်လေးရပင်ရှိခဲ့လေပြီအဘဲကြောင့်မလာရောက်နိုင်ဒီကိုအကြောင်းကြားတင်ပါလေရဲ့အကြောင်းကြားခြင်းလည်းမရှိတို့ဖြစ်သည့်အတွက်စိတ်ပူပင်၍နေ့လေဘက်က၎င်း၏စေးဆိုင်သို့တွားရောက်ပြန်ပါတော့လေအဲ့၍နေသည်ဆိုသောကြောင့်ပြန်၍လှည့်လာခဲ့ရပြီဖြစ်ရာယခုလာနေကြမလာဒီကိုတွေ့ရပြန်သည့်အခါတာ၍ပင်စိတ်မကောင်းဖြစ်ရလေ၏အကျော့မျက်နှာမကောင်းပါလားဘာဖြစ်တလဲဟုကိုတက်ထွန်းကအလွန်ကြောက်ကြစွာမင်းမြန်လျက်ရှိနေသည့်တိုင်အောင်ရုတ်တရက်ဖြေဆိုခြင်းမပြုနိုင်ဒေါ်လေးဖြစ်သူကကြာကဝင်၍သူ့အသက်ဘူးလေးကျင်ခပလိတ်ထဲပါသွားလို့တဲ့မောင်ရဲ့
တနေ့ခင်းလုံးအိယာတဲ့ဝင်အိတ်နေတာပဲအတော်လဲပြောလို့မရဘူးဟုပြောလိုက်မှာအကျော့ရုတ်တရက်စိတ်မကောင်းဖြစ်သွားတယ်မကြင်ခါကလေးတနေ့ကပဲအကျော့ကိုသင်းဆူပြသေးတယ်ဒီနေ့တော့တော့ဆုံးရှာပြီလို့သာကြားခဲ့ရတယ်တယောက်မှမတွေ့ရတော့ဘူးမခင်လာလို့လဲဘယ်ပြောင်းသွားမှမသိဘူးဟုရောနှော၍ပြောလိုက်ရလိမ့်ဘယ်မကြင်ခါလဲအကျော့ကိုတက်ထွန်းကိုတခါကဒီမှာတွေ့လို့ဦးလေးဦးလေးကြင်ကြင်ကိုမရှိဘူးလားလို့မေးတဲ့ခလေးမလေးဟာလားဟုတ်တယ်ကိုတက်ထွန်းဟုတ်တယ်သူပဲအခုတော့ဆုံးရှာပြီနေပါဦးဆုံးတာဘယ်တော့ကလဲညကတည်းဘယ်အချိန်မှလဲည3နာရီလောက်လို့ပြောတာပဲကိုတက်ထွန်းကလဲအော်အင်းဟူရည်သားပြောပြီးနောက်တစုံတစ်ခုကိုစဉ်းစားသီးဟန်ဖြင့်ငြိမ်သက်စွာထိုင်နေလိမ့်ဤအကြော့မှလဲအကြော့ဤစိတ်ကူးနှင့်တွေးတောလျက်ရှိရာအတန်အငယ်ကြမှာအနုကိုတက်ထွန်းပြောတဲ့အခုဆရာဝန်နေရောက်လာကြပါလားမရောက်သေးဘူးအကြော့ရာတိတ်ခတ်တာပဲအရှားနယ်တွေမှာလဲယောဂါတောင်းကျန်းနေတယ်ဒါကြောင့်ဒီမှာရှိသမျှအားနဲ့ပဲတွန်းလှန်မာတော့လို့ညနေကပဲတန်ကျိုးရတယ်ဒါဖြင့်ကိုတက်ထွန်းတိတ်ပင်ပန်းနေအောင်မှာပေါ့ဟုတ်တယ်ပင်ပန်းမှာကြည့်လဲလုံတော့တိတ်လဲအိပ်ပြတ်မခံနဲ့အောင်တယောက်တည်းဆိုတော့မနိုင်နိုင်အောင်ဖြစ်နေတာပဲအခုရပြန်လဲတယောက်နှစ်ယောက်တည်းမှုအပြောပါလောက်ဘူးကဲအကျော်ကိုတက်ထွန်းစေထိုးပေးခဲ့မယ်အကအကွယ်ပေါ့ဟုဆိုကစေထိုးရန်ပြင်ဆင်နေသည့်အတွက်အကျော်လဲလက်ကလေးကိုအသာထိုးပေးလိုက်ကကိုတက်ထွန်းအားရှီမွန်သောမျက်လုံးများဖြင့်ကြည့်နေမိလေ၏ကိုတက်ထွန်းမှာအလုတ်ပင်ပန်း၍အိတ်အနေပြက်သည်ဟုဆိုစေကမူမျက်စိမျက်နာတို့မှာရခင်ကားကဲ့သို့ပင်ပြည့်လျက်ရှိသည်ကိုတွေ့ရ၍အသားအည်အလွန်ကောင်းသူဖြစ်ပါတကားဟုတွေးတောမိပြီလေဤကဲ့သို့သောသူတို့အားမိမိကိုယ်ကိုအနှင်းရလင်မှားယွင်းခြင်းမရှိတန်ရာဟုထင်မိသည့်အားလျော်စွာစေထိုးပြီးသည့်တိုင်အောင်မိမိလက်ကလေးကိုပြန်လည်ရုပ်သိမ်းရန်တတိမယကိုတက်ထွန်းကင်တွေ၍ထားခြင်းကိုအလိုလိုလိုက်လျော်မိရသားဖြစ်နေသည်ကိုတွေ့ရလေ၏အတန်ကြာသောအခါအကျော့ဟူ၍မိမိနားနာမှကပ်ပြီးခေါနေတံကိုကြားရလေ၏အတန်မှာမကျဲတော်လဲအကျော့တွင်ကရင်ထဲ၌တဒိတ်တိတ်နှင့်ရှိနေလေ၏အကျော့ဟူ၍အတန်မှာတိုးတီထက်တိုး၍နီးတီထက်နီးလာသည့်တိုင်အောင်အကျော့တွင်ပြန်၍မထူနိုင်ကိုတက်ထွန်း၏အတန်တီသာတပြေးပြေးတိုးတထက်တိုး၍နီးတထက်နီးလာပြီလေခဏမျှကြာသောအခါမိမိ၏ပားပြင်တွင်အခြားပားပြင်တစ်ခုရှင်ကပ်၍လာသည်ကိုတွေ့ရလေ၏အကျော်ကိုတက်ထွန်းမျှော်လင့်ချက်ရှိသည်သလားပြောပါဦးအကျော်ရဲ့ဟုကြားရမှာရုတ်တရက်ဖခင်ကြီးမှားကြားသွားသည့်စကားကိုတတိယကလက်ကိုယုတ်ပြီးလေလူချင်းလဲအတန်ငယ်ခွာကအိုးကိုတက်ထွန်းအကျော်အခုမပြောနိုင်သေးဘူးဖိဖိစကားရှိတာကိုကိုတက်ထွန်းအသိသားပဲဦးစကားရှိတာတော့ဟုတ်ပါတယ်အကျော်ရဒါပေမဲ့ကိုတက်ထွန်းနေလို့မဖြစ်တော့ဘူးကိုတက်ထွန်းအကျော့ကိုမှမရရင်မနေနိုင်တော့ဘူးကိုတက်ထွန်းကြားပြရစီတော့အကျော့ရဲ့အကျော့တယောက်တည်းအရေးကြီးပါတယ်အကျော့ပြီးတယ်ဆိုရင်ပြီးတာပဲကိုတက်ထွန်းစိတ်အေးယုံလာဖြစ်ဖြစ်ပြောလိုက်ပါအကျော့ရဲ့ကိုတက်ထွန်းမျှော်လင့်ရအောင်ပါလားဆိုတာကိုတက်ထွန်းအကျော့အင်မတန်ပြောချင်ပါတယ်ဒါပေမဲ့ဖေဖေကကြက်ကြက်တဲတဲပြောသွားတဲ့စကားကိုလည်းစဉ်းစားပါဦးအကျော့အဖေကို45ရက်စေရောက်မှပြောပြရစီအခုဘာလို့တော့တလဲဆယ်ရက်ပဲကြံမာတော့တယ်ဟုတ်ပါတယ်အကျော့ရဆယ်ရက်လောက်ပဲကြံတော့လို့ကိုတက်ထွန်းလဲမေးတာပေါ့အခုလဲဘာလို့တော့တလဲအကျော့ပြီးရင်ပြီးနိုင်ပါတယ်ဘယ်နဲ့လဲအကျော့ရဲ့ကိုတက်ထွန်းတသက်လုံးပြောရမှာဖြစ်လဲအခုတည်းကတိပြရစီလားထို့သူအတန်တန်တောင်းမှန်နေသည့်အခါတွင်အကျော့မှာမငင်းပယ်ခြင်းအောင်အာနာလာလိမ့်ဤထို့သောမိမိဤဖခင်ကြီးက45ရက်စေရောက်တော်နေတွင်ကိုတက်ထွန်းနှင့်ကိုမြင့်မောင်တို့နှစ်ယောက်စလုံးကိုအိမ်သို့ခေါ်၍မိမိမူကအိမ်ထဲ၌ပင်နေပြီလေ၎င်းတို့ရှိရာသို့အဖြေပါသောစာအိတ်နှလုံးကိုဒေါ်လေးအားအဖို့ခိုင်းရမည်45ရက်စေမရောက်မီအတွင်အကယ်၍မိမိစိတ်ထဲ၌မိသူကအဆွေမိသူကခင်မုန်းဟုပိုင်းဖြတ်မိသည့်တိုင်အောင်ထို့သို့ပိုင်းဖြတ်ထားရှိခြင်းကိုမထင်ရှားမပေါ်လွင်စေရာကိုတက်ထွန်းနှင့်ကိုမြင့်မောင်တို့ကလည်းအတူဝင်၍အတူထွက်ရမည်တဦးမြက်ွယ်တွင်တဦးကအကျော့အားကိုဘက်သို့တိတ်ညွတ်အောင်ဆွဲဆောင်ခြင်းအလင်းမရှိစေရာထို့သို့တဦးကစီကံကျူးလွန်ဖောက်ပြက်သည့်တိုင်အောင်အကျော့ကအားပေးခြင်းမပြုရာဤစီကံတတ်မှတ်ချက်ကိုတတိပေးရမည်ဟုကြက်တဲစွာမိမိတို့တုံးဦးသားအပြင်ဒေါ်လေးကိုပါခေါ်ငင်၍တင်းကျက်စွာမှာကြားထားခဲ့သည်များကိုပြန်လဲကြားအောင်လျက်ရှိသောကြောင့်မိမိအဖြေကိုယခုအချိန်ယခုအခိုက်တန့်၌ပေးလိုသည့်တိုင်အောင်မပေးနိုင်ပဲရှိ၍
ဒါတော့တီးခံစေချင်ပါလေကိုတက်ထွန်းရဲ့ဖိဖိစကားကိုတော့အကျော့မဖြတ်ရှင်ဘူးအကျော့ဖိဖိစကားကိုဖြတ်ရတဲ့အချိန်လေးကိုလည်းမရောက်ပြစေနဲ့အကျော့တောင်းပန်ပါလေဟုအလွန်ဝမ်းနည်းသောအမူအရာဖြင့်တောင်းပန်လေ၏ဤတွင်အကျော့ကမိမိအားမိတိနီးနှင်းမြပြောတော့မည်မဟုတ်ဟုသိရှိရ၍ကိုတက်ထွန်းလည်းကောင်းပါပြီအကျော့ရာကိုတက်ထွန်းစောင့်ပါမယ်ကိုတက်ထွန်းမေးမိတာကိုအကျော့စိတ်ဆိုးလား"အိုးအကျော့စိတ်မဆိုးပါဘူး"ဘာဖြစ်လို့ကိုတက်ထွန်းကိုစိတ်ဆိုးရမှာလဲဒါဖြင့်ဝမ်းသာပါပြီအကျော့ရာကဲကဲကိုတက်ထွန်းပြန်လိုက်အောင်မယ်နော်ဟုတ်လားဟုပြောဆိုကနေရမထပြည့်ပြန်သွားတော့ကြောင်းအကျော့တွင်မျက်စိတဆုံးလိုက်ရွေးကြည့်ကတက်ပြင်းကလေးပင်ရှာမိလေ၏အိတ်ခန်းတွင်သို့ရောက်သည့်အခါတွင်မူကမိမိ၏ကိုယ်ကိုအိတ်ရပေါ်သို့ပြည့်၍လှဲလိုက်ပြီလေကိုတက်ထွန်းမိမိ၏လက်ကိုကြာမြင့်စွာကင်တွယ်၍ထားပုံထို့နောက်ပါချင်းအိုက်၍မေးပုံတို့ကိုအဖန်ဖန်အချင်းချင်းပြန်လဲထင်ရောက်မိလျက်ကိုတက်ထွန်အားမိမိအဖြေကိုတခါတည်းမပြောကြားလိုက်နိုင်သည့်အတွက်များစွာစိတ်မကောင်းခြင်းဖြစ်မိလေ၏ယခင်ကဤသူနှစ်ဦးတွင်မိသူကိုအကြည်ခင်မို့အဖြစ်ဖြင့်ရွေးချယ်ရပါမည်နည်းဟုအကြက်ကြီးကြုံကြိုက်လျက်ရှိခဲ့တော်လေယနေ့တွင်မှမိမိ၏ရှေ့တွင်အဖြေဘွားကနေပေါ်ပေါက်လာသည်ကိုတွေ့မြင်ရသဖြင့်ဝမ်းမြောက်ဝမ်းသာဖြစ်မိလေ၏ကိုတက်ထွန်ကစိတ်ဆိုးသလားဟုမေး၍မိမိကမဆိုးပါဘူးဘာဖြစ်လို့ဆိုးရမှာလဲဟုဖြေခဲ့ရာတွင်မိမိစိတ်မဆိုးခြင်းမှာအမှန်ပင်ဖြစ်ခဲ့လေ၏ဖခင်ကြီးဤကြက်တီးသောစီကန်းကြက်ကြောင့်သာလေရုတ်တရက်အဖြစ်မပေးနိုင်ပဲရှိရသဖြင့်လေဝမ်းနေမိလေ၏တပံကိုတက်ထွန်အားမိမိအဖြေကိုတင်ကြိုပေးထားခဲ့လေကိုမြင့်မောင်အပေါ်တွင်ဂတိပြက်ကွက်ရာကြမီကိုစဉ်းစားမိကနောက်ဆုံးအဖြေပေးရမည်ရက်လေယနေ့အဖို့နှုတ်လိုက်လေကိုရမြတာကြံရှိတော့ကြောင်းကိုတက်ထွန်အတွက်ဝမ်းနေမိခြင်းမှအတန်ငယ်တတရာရတကဲ့သို့ရှိလေ၏နောက်တစ်နေ့နနက်အိယာမှထားသောအခါအနေငယ်ကိုပူတလိုလိုဖြစ်နေသည်ကိုတွေ့ရ၍ညကဆေးထိုးထားသောအချိန်ကြောင့်ပင်ဖြစ်ရမည်ဟုတွေ့တော်ပြီလင်ရှန်ကြီးတဲသို့ခါတိုင်းဤသူဆင်းလာခဲ့လေ၏ရှန်ကြီးတဲတွင်ခောက်တုတ်ခောက်ပြန်အတန်ငယ်ရှောက်မိသောအခါတွင်ကမျက်လုံးများလဲပူလာလျက်ကိုပူလဲတိုး၍လာတော့ကြောင်းအိမ်မော်တို့တက်ကဒေါ်လေးအားအချို့အချောင်းပြောပြလေ၏ဟဲဒါဖြင့်မောင်မြင့်မောင်ဖြစ်ဖြစ်မောင်တက်ထွန်းဖြစ်ဖြစ်ခေါ်ခိုင်းအောင်မှာပဲအေးနေလို့မဖြစ်ဘူးဟုဆိုကမော်တော်ကားမောင်သူကိုခေါ်၍နေတော့ကြောင်းအချော့လဲအချော့ဘာမှမဖြစ်ပါဘူးဒေါ်လေးရဲ့နေပါစေဟဲမဟုတ်တာပဲသူတို့ကိုအချောင်းချအောင်မှာပေါ့နေမကောင်းဘူးဆိုတာဒီအရှင်ကိုတက်ထွန်းအားမယ်မထင်ဘူးဒေါ်လေးရဲ့အချော့တော့တဲပြီးမခေါ်စေချင်ဘူးဒါဖြင့်မောင်မြင့်မောင်အရှိသားပဲသူ့အခေါ်ခိုင်းပေါ့ဟုပြောပြောဆိုဆိုကာသမားကိုအခေါ်ခိုင်းလိုက်သည်ဖြင့်အကျော့လေအသာပင်ငြိမ်၍နေလိုက်ရလေ၏ညကအကြောင်းကိုပြန်၍တွေးလိုက်သည့်အခါကိုမြင့်မောင်အားမျက်နှာပြရန်ခရင်တကဲ့သို့ရှိလေ၏အကယ်၍ညကအကြောင်းကိုကိုမြင့်မောင်တိသွားလင်မိမိအားအပြစ်တင်လိမ့်မည်ရှောက်ရှားလိမ့်မည်ဟုတွေးတော့ကပူပန်နေမိပြီးမှဟဲဘယ်သူကလာသိမလို့မြို့ကြီးတစ်ခုလုံးပြက်လူမတက်ဖြစ်နေတာတော့မသိပဲအိပ်ပျော်နေသေးတဲ့လူတစ်ယောက်ပဲဟုမိမိကိုယ်ကိုမိမိအဖြစ်ပေးနေလေ၏ခဏမြကြာသောအခါမော်တော်ကားပြန်လာတန်ကိုကြားရလေ၏ထို့နောက်မော်တော်ကားထွက်သွားတန်ကိုကြားရပြန်သဖြင့်မိတို့ဖြစ်ပါလိမ့်မည်နည်းဟုတွေးတောကြံစနေစင်ပါပင်ဒေါ်လေးဝင်ရောက်လာကမောင်မြင့်မောင်တယောက်လေမရှိဘူးတဲ့အခုလိုပဲထွက်သွားတာ၄ရက်လောက်ရှိပြီဆိုပဲဒါကြောင့်ဒီကိုမလာတာကိုညညလေပြန်မအိပ်ဘူးတဲ့ကဲမောင်တက်ထုံမဲ့အခေါ်ခိုင်းလိုက်ပြီအကျော့ဘယ်နဲ့နေသေးတယ်လဲမှန်းဟုဆိုကအသားများကိုစမ်းကြည့်ပြီးနောက်အင်းကိုတော့အတော်ပူတာပဲဟုပြောလေ၏ဒါကညကဆေးထိုးထားတဲ့အချိန်ကြောင့်ကိုဒေါ်လေးရဲ့အကျော့ဘာမှမဖြစ်ပါဘူးမဟုတ်ဘူးမဟုတ်ဘူးမောင်တက်ထွန်းလာတော့တည်တည်ရှာရှာမေးကြည့်ရအောင်မေနေအောင်ရင်ဝေးလိုလိုမဲမဲကြိုထားလိုက်အောင်မဟုပြောပြောဆိုဆိုထွက်သွားတော့ကြောင်းအကျော့လည်းကိုမြင့်မောင်အကြောင်းကိုဆက်လက်စဉ်းစား၍နေမိလေ၏ကိုမြင့်မောင်သည်ရခင်ကကဲ့သို့အိမ်တို့မလာရောက်တီမှာ၄ရက်မြရှိခဲ့လေပြီစေတိုင်းမှထွက်၍တွားနေတီမှာ၄ရက်ရှိပြီဟုဆိုသောစကားနှင့်ဆက်ဆက်၍ကြည့်ရှုလင်ထို၄ရက်အတွင်း၌ကိုမြင့်မောင်တွင်စေတိုင်းကိုပြစ်ပယ်၍ထားရလောက်အောင်အရေးကြီးသောကိစ္စရှိနေကောင်းရှိနေလိမ့်မည်ညညတွင်ပြန်၍မအိပ်ဟုဆိုခြင်းမှာအဘယ်သဘောနည်းထို့ကဲ့သို့ညညပြန်၍မအိပ်ဆိုခြင်းသည်ကိုမြင့်မောင်ကဲ့သို့သောဒုတိယအဖို့ရာ၌ထူးဆန်းသောစကားဖြစ်တော်လေယမန်နေ့နေ့ခင်ကမိမိသွားသည့်အခါနနက်ခင်ကပင်အိပ်၍နေကြောင်းကိုပြောပြလိုက်သည်ကိုထောက်လင်း
ေကန္နာညညတွင်တစုံတစ်ခုသောအကြောင်းဖြစ်ပေါ်လျက်ရှိရမည်ဟုတတိယယုံကြည်မိလေ၏အကယ်၍ယခင်ကသာယခုကဲ့သို့မလာမရောက်ဘဲထူးဆန်းစွာပြက်ကွက်လျက်ရှိပါကမိမိစုံစမ်းမေးမြန်းမည်ဖြစ်တော်လေယခုတော့မိမိ၏စိတ်တွင်မိသူကခင်မွန်မိသူကအဆွေဟု၍ဝေခွဲ၍ရပြီဟု၍ဆိုရလက်အောင်ရှိပြီဖြစ်သောကြောင့်မေးမြန်းစုံစမ်းနေ၍လည်းထူးတော်မည်မဟုတ်မိမိကိုမလာရောက်နိုင်ကြောင်းအကြောင်းမကြားနိုင်စေကမူအနည်းဆုံးကိုသက်ထုံကိုအကြောင်းကြားဖို့တင်ပါလျက်ကိုသက်ထုံကိုက၎င်း၏အကြောင်းတစုံတရာပြောပြခြင်းမရှိသည်ကိုထောက်လျင်ကိုသက်ထုံလည်းအလင်းမတိကြောင်းထင်ရှားနေသည်ဟုအကြော့စိတ်တွင်ထင်မြင်လေ၏ထိုအကြောင်းများကိုစဉ်းစားရင်းပင်ကိုလည်းပူတီထက်ပူကရင်ထဲ၌လည်းအလွန်ပူလောင်ရက်လာသည်ကိုတွေ့ရလေ၏ဒေါ်လေးထံရေတောင်းရင်းရင်ပူကြောင်းပြောပြသည့်အခါမိမိအတန်ကိုပင်မိမိအတန်မဟုတ်အရှားသူတယောက်ခက်လန်းလန်းမှပြော၍နေပြီးတကယ်တို့ထင်ရလျက်ထို့သို့ထင်ရမှာတခါဘာမှမထင်ဘာမှမမြင်ဘာမှမတွေ့တော့ပဲဘာဖြစ်မှန်းတော်မှမသိဖြစ်၍သွားလေ၏ဟုတ်ကဲ့ပြီးပါပြီကြံရှိနေတဲ့အပိုင်းဆက်တွေကိုနောက်ရက်တွေမှာဆက်လက်ဖတ်ပြပေးတော့မှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို subscribe မနေရသေးဘူးဆိုရင် subscribe နှိပ်ပြီးအားပေးခဲ့ပါအောင်နော်ဘေးက notify bell လေးကိုနှိပ်ထားလိုက်ရုံနဲ့ကျွန်တော်ဗီဒီယိုအစ်စ်တွေတင်တိုင်းမိတ်ဆွေတို့ကသိရှိနေမှာပဲဖြစ်ပါတယ်ဟုတ်ကဲ့နားထောင်အားပေးကြတဲ့တယောက်ရှင်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာစာပေရှိသူများအားလုံးတာယာနာပြောဝဲကောင်းတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ